ရခိုင်ပြည်နယ်အမ်းမြုံနယ်ကစူကိုင်းကျွရအနီးမှာရှိတဲ့တော်ဟင်းတောင်ဗျူဟာကုန်းကိုအာရခတတော်အေအေဘက်ကသိမ်းပိုက်လိုက်ပြီးနောက်ပိုင်းတိုင်းစစ်ဌာနချုပ်နပခကလည်းအေအေတိုက်ခိုက်မှုတွေရှိနေတယ်လို့အမ်းမြုံကန်သတင်းရင်းမြစ်တူကပြောပါရယ်အမှန်ငါးစစ်စင်ကုကဲမှုဌာနချုပ်စကခငါလောက်ခံတော်ဟင်းတောင်ဗျူဟာကုန်းကိုဧပြီလ28ရက်နေ့မှာသိမ်းပိုက်ရရှိခဲ့တာပါဧပြီလ26ရက်နေ့မှာလည်းအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုလက်နက်ကြီးတွေနဲ့အဆက်မပြတ်တိုက်ခိုက်ခဲ့တယ်လို့အန်ဒေတာကန်တူကပြောပါရယ်အခုသိမ်းပိုက်ရရှိတဲ့တော်ဟင်းတောင်ဗျူဟာကုန်းမှာအန်အခြေဆိုင်နပခကိုဗျူဟာအရကာဗာပေးထားတဲ့တပ်စခန်းတစ်ခုဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်600ကျော်အထိတပ်ဆွဲထားတဲ့ဗျူဟာစခန်းကြီးတစ်ခုဖြစ်တယ်လို့သိရပါရယ်တော်ဟင်းတောင်ဗျူဟာကုန်းကျသွားပြီးနပခကိုလည်းတိုက်ခိုက်နေတာကြောင့်ဧပြီလကုန်ရင်အန်မြို့ကိုသိမ်းပိုက်နိုင်တဲ့အထိတောင်ဖြစ်လာနိုင်တယ်လို့အန်မြို့ကန်နောက်တူကပြောပါရယ်တော်ဟင်းတောင်ဗျူဟာကုန်းကိုအာရခတတော်ကမတ်လ28ရက်နေ့မှာစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့အမ်းမြုံနယ်အတွင်းမှာတော့မတ်လ24ရက်နေ့ကလေးကစတင်တိုက်ပွဲဖြစ်ပွားနေကြတာဖြစ်ပါတယ်။ရခိုင်ပြည်နယ်မှာအန်တန်တွဲမောင်တော်နဲ့ဘူးတိတောင်မြို့နယ်တွေမှာတိုက်ပွဲပြင်းထန်နေပြီးဘူးတိတောင်မှာပို့ပြီးတော့ပြင်းထန်နေတယ်လို့ဧပြီလ26ရက်နေ့မှာအေအေကထုတ်ပြန်ထားပါတယ်ခင်ဗျာ။